င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒေါ်ဆန်းစုကြည်ကြောင့်ထုတ်ဖော်ပြောလိုက်တိုင်းမင်းအောင်လှိုင်ကဒေါသတကြီးနဲ့တုံ့ပြန်တယ်လို့တန်တမန်တွေကဆိုပါတယ်။လာမယ့်အာဇာနည်နေ့မှာတနိုင်ငံလုံးအတိုင်းအတာနဲ့လူထုလှုပ်ရှားမှုကြီးတစ်ခုပြုလုပ်ဖို့စီစဉ်နေကြပါတယ်။အမေရိကန်ကအီရန်ကို4 ရက်စတိုက်တိုက်ခတ်ပြီးအီရန်စစ်ကမ်းတွေနဲ့ဟော်မုတ်ဆီလက်ကြားကိုပြန်ပိတ်ဆို့လိုက်ပြီးဆိုတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဇူလိုင်လ15ရက်နေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်သတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးတဲ့အချိန်တွေမှာနိုင်ငံတကာခေါင်းဆောင်တွေနဲ့တန်တမန်တွေကဖမ်းဆီးခံထားတဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အကြောင်းပြောလိုက်တိုင်းမင်းအောင်လှိုင်ကဒေါသတကြီးနဲ့တုံ့ပြန်လေးရှိတယ်လို့အဲ့ဒီတွေ့ဆုံဆွေးနွေးမှုတွေကိုသိရှိထားတဲ့နိုင်ငံတကာတန်တမန်တွေကိုကိုးကားပြီး The Economist သတင်းဌာနကဖော်ပြထားပါတယ်။အသက်82နှစ်ရှိပြီဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ကို2022ခုနှစ်ကုန်ပိုင်းမှာစစ်ကောင်စီကလူမြင်ကွင်းကိုလုံးဝထုတ်ပြတာမျိုးမရှိတော့သလိုသူ့ရဲ့ရှင်းနေတွေကိုတောင်တွေ့ဆုံခွင့်မပေးထားတာကြောင့်လက်ရှိအခြေအနေနဲ့အသက်ရှင်နေမှုအပေါ်စိုးရိမ်မှုတွေမြင့်တက်နေပါတယ်။မကြာသေးခင်ကအိန္ဒိယဝန်ကြီးချုပ်နာရင်ဒရာမိုဒီကနယူးဒေလီမှာမင်းအောင်လှိုင်နဲ့တွေ့ဆုံတဲ့ချိန်ဒေါ်အောင်ဆန်းစုကြည်ရဲ့အခြေအနေကိုထုတ်ဖော်မေးမြန်းခဲ့တယ်လို့သိရပါတယ်။အခုလိုပဲမေလအတွင်းမှာကုလသမဂ္ဂမြန်မာနိုင်ငံလုံးဆိုင်ရာထူးသံတမန်ဂျူလီဘေးရှော့ကလည်းမင်းအောင်လှိုင်နဲ့တွေ့ဆုံစဉ်မှာဒေါ်အောင်ဆန်းစုကြည်ကိုတွေ့ဆုံခွင့်ပေးဖို့ကိုတောင်းဆိုခဲ့ပါတယ်။အဲ့ဒီတွေ့ဆုံမှုတစ်ခုရဲ့အခြေအနေကိုသိရှိထားတဲ့နိုင်ငံတကာတန်တမန်တွေရဲ့အဆိုအရလူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့နာမည်နဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အခြေအနေကိုပြောလိုက်တိုင်းမင်းအောင်လှိုင်ကဒေါသတကြီးတုံ့ပြန်ခဲ့တယ်လို့ The Economist ကဆိုပါတယ်။အဲ့လိုတုံ့ပြန်မှုတွေကြောင့်ပဲဒေါ်အောင်ဆန်းစုကြည်အသက်ရှင်နေတဲ့ဆိုတဲ့သက်သေမပြနိုင်သေးတဲ့ပေါ်တန်တမန်တချို့ကပို့ပြီးတော့ကိုစိုးရင်လာကြပြီးဒေါ်အောင်ဆန်းစုကြည်သေဆုံးသွားပြီလားဒါမှမဟုတ်ကျန်းမာရေးအခြေအနေအလွန်ဆိုးရွားနေလားဆိုတဲ့မေးခွန်းတွေကိုထုတ်ဖော်မေးမြန်းလာကြပါတယ်။ဒါအပြင်ဒေါ်အောင်ဆန်းစုကြည်ရဲ့သားငယ်ကီမရစ်ကလည်းမကြာသေးခင်လပိုင်းတွေအတွင်းမှာနိုင်ငံတကာကိုတွားရောက်ပြီးသမရတွေနဲ့ဝန်ကြီးတွေကိုတွေ့ဆုံကစစ်ကောင်စီစီကမိခင်ဖြစ်သူအသက်ရှင်နေသေးတယ်ဆိုတဲ့ထောက်ထား Proof of Life ကိုတောင်းဆိုပေးဖို့တိုက်တွန်းနေပါတယ်။စစ်ကောင်စီကတော့ပြီးခဲ့တဲ့ဧပြီလမှာဒေါ်အောင်ဆန်းစုကြည်ကိုအကျဉ်းထောင်ကနေနေအကျယ်ချုပ်ကိုပြောင်းရွှေ့ထားတယ်လို့ပြောထားပေမဲ့နိုင်ငံတကာတန်တမန်တွေရဲ့တွေ့ဆုံခွင့်တောင်းဆိုမှုတွေကိုတော့စက်တိုက်ညှင်းပယ်ထားပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့ကျမ်းမာရေးကိုမေးမြန်းတိုင်းမှာလည်းကျမ်းမာရေးကောင်းမွန်တယ်လို့သာပြောပြီးအသေးစိတ်အချက်လက်တွေကိုမထုတ်ပြန်ပါဘူး။ဒါအပြင်ဒေါ်အောင်ဆန်းစုကြည်နေအကျယ်ချုပ်ကိုပြောင်းရွှေ့ထားတယ်လို့ဆိုပြီးရဲရရှိနဲ့စစ်ရရှိတွေကိုအမည်မသိအဆောက်အုံတစ်ခုအတွင်းမှာတွေ့ဆုံစကားပြောနေတဲ့တပ်ပုံတပုံကိုလည်းစစ်ကောင်စီကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတပ်ပုံကိုဘယ်ချိန်ကရိုက်ထားတာလဲဆိုတာအတည်ပြုနိုင်တဲ့ထောက်ထားမရှိသေးပါဘူး။ကီမရစ်ကလည်းအဲ့ဒီတပ်ပုံရဲ့စစ်မှန်မှုအပေါ်တန်တရားရှိတယ်လို့ပြောထားပြီးဒေါ်ဆန်းစုကြည်ကိုအမှန်တကယ်နေအကျယ်ကျုံနဲ့ထိန်းသိမ်းထားတယ်ဆိုရင်လည်းရန်ကုန်ကနေမှာမဟုတ်ဘူးလို့ဆိုပါတယ်။နေပြည်တော်မှာရှိတဲ့ဒေါ်ဆန်းစုကြည်ရဲ့နေကလည်းဖြိုဖျက်ခံထားရပြီးဖြစ်တယ်လို့သူကပြောထားပါတယ်။အာဆီယံနိုင်ငံခြားရေးဝန်ကြီးတွေကလည်းဒေါ်ဆန်းစုကြည်ရဲ့ကျမ်းမာရေးနဲ့လုံခြုံရေးအခြေအနေကိုစစ်ကောင်စီစီကိုအကြိမ်ကြိမ်မေးမြန်းခဲ့ကြပြီးဇူလိုင်လ12ရက်နေ့ဘန်ကောက်မှာပြုလုပ်ခဲ့တဲ့တွေ့ဆုံပွဲမှာလည်းဒီကိစ္စကိုထပ်မံဆွေးနွေးခဲ့တယ်လို့သိရပါတယ်။နိုင်ငံတကာတန်တမန်တွေကတော့ဒေါ်ဆန်းစုကြည်ကိုပြန်လွှတ်ပေးတာဒါမှမဟုတ်အ ਨੇ ဆုံးလွတ်လပ်တဲ့နိုင်ငံတကာကိုယ်စားလှယ်တွေကိုတွေ့ဆုံခွင့်ပေးပြီးသူ့ရဲ့လက်ရှိအခြေအနေကိုအတည်ပြုခွင့်ပေးတာကစစ်ကောင်စီနဲ့အာဆီယံကုလသမဂ္ဂတို့ကြားတင်းမာနေတဲ့ဆက်ဆံရေးကိုလျော့ပါးစေနိုင်တယ်လို့သုံးသပ်ထားပါရရှင်။ဆလတ်တင်ဆက်ပေးမဲ့သတင်းကတော့ဇူလိုင်လ19ရက်နေ့မှာကြာရောက်မယ်89နှစ်မြောက်အာဇာနည်နေ့မှာအာဇာနည်တိုင်းသမိုင်းမသေးဆောင်ပုံနဲ့တနိုင်ငံလုံးတိုင်းတာလူလူလှုပ်ရှားမှုကြီးပြုလုပ်သွားမယ်လို့တော်လိုင်းအင်အားစုတွေနဲ့လူလူလှုပ်ရှားမှုဦးဆောင်ကော်မတီတွေစီကနေသိရပါတယ်။စစ်ကောင်စီကသမိုင်းမှန်ကိုဖျောက်ဖျက်ပြီးမျိုးဆက်သစ်တွေကိုဝါရမိုင်းသွင်းဖို့နဲ့ဗိုလ်ချုပ်ဆန်းရဲ့ရုပ်တုတွေကိုဖျက်ဆီးပြီးအာဇာနည်စစ်တပ်ကိုကွယ်ဝတ်ဖို့ကြိုးစားနေပေမဲ့ပြည်သူတွေရဲ့လွတ်လပ်လိုစိတ်နဲ့တရားမျှတမှုကိုတောင်းတတဲ့အာဇာနည်တွေရဲ့သမိုင်းဝိညာဉ်ကိုဘလို့အာဏာနဲ့မှဖျက်ဆီးနိုင်မှာမဟုတ်ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီဇူလိုင်လ19ရက်နေ့မှာပြည်သူတရက်လုံးအနေနဲ့ပူးပေါင်းပါဝင်ဆောင်ရွက်ကြဖို့နှိုးဆော်ထားပြီးအလေးပြုခြင်းလှုပ်ရှားမှုကိုဇူလိုင်လ19ရက်နေ့မနက်10:38မိနစ်မှာကိုရောက်ရှိတဲ့နေရာကနေငြိမ်သက်ခြင်းအဝေါ်ဆွဲခြင်းမော်တော်ယာဉ်ဟွန်းတီးခြင်းတို့နဲ့ကြာဆုံးလေပြီးတဲ့အာဇာနည်ကြီးတွေကိုအလေးပြုကြဖို့
အနက်ရောင်လှုပ်ရှားမှုအနေနဲ့အနက်ရောင်ဝစ်စားအနက်ရောင်ဖဲကြိုဓမ္မမောက်အုတ်ထုတ်တွေဝစ်စင်ပြီးဝမ်းနေခြင်းနဲ့မမိတ်မတုံဆက်လက်တော်လန်လိုတဲ့စိတ်ဓာတ်ကိုပြသကြဖို့စဝေးကာရပြုခြင်းကိုဒေသလိုက်ဗိုလ်ချုပ်ရုပ်တုတွေလွတ်လပ်ရေးကြောက်တိုင်တွေနဲ့ကြာဆုံးသွားတဲ့အာဇာနည်တွေရဲ့ကုပိမှန်တွေကိုစဝေးချီတက်ပြီးအာဇာနည်တွေရဲ့သမိုင်းကိုပြည်သူတွေကအစဉ်အမြဲအမှတ်ရနေတယ်ဆိုတာကိုသက်သေပြကြမယ်လို့သိရပါတယ်။ဒါအပြင်အခုပြုလုပ်မဲ့အာဇာနည်နဲ့လူလူလှုပ်ရှားမှုကြီးရဲ့အဓိကတောင်းဆိုချက်၃ချက်ဖြစ်တဲ့လူလူကောင်းဆောင်တော်ဆန်းစုကြည်နဲ့တကွနိုင်ငံရေးကျင်းသားအလုံးကိုချက်ချင်းလွှတ်ပေးဖို့ပြည်သူတွေကိုဒုက္ခပေးနေတဲ့အာဓမ္မစစ်မှုထမ်းဥပဒေပေါ်တာဆွဲဥပဒေကိုချက်ချင်းဖျက်သိမ်းဖို့မြန်မာနိုင်ငံရဲ့တရားဝင်သမ္မတကဦးဝင်းမြင့်သာဖြစ်ပြီးတော့ဒေါ်အောင်ဆန်းစုကြည်ဟာနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဖြစ်တဲ့ဆိုတာကိုထပ်လောင်းတည်ပြုဖော်ပြမယ်လို့သိရပါတယ်။ KSS လွတ်လပ်ရေးတန်းတူရေးနဲ့ဒီမိုကရေစီအရေးအတွက်ပေးဆက်ခဲ့ကြတဲ့အာဇာနည်သူရဲကောင်းတွေရဲ့တတိဂုံကိုလေးစားဂုဏ်ပြုတဲ့အနေနဲ့အာဇာနည်နဲ့လူလူလှုပ်ရှားမှုကြီးမှာပြည်သူ့အင်အားနဲ့ဝိုင်းဝန်းသက်သေပြပါဝင်ကြဖို့ကိုနှိုးဆော်ထားတယ်လို့သတင်းရရှိပါရရှင်။ဆက်လက်ပြပေးမယ့်သတင်းကတော့အကြမ်းဖက်စစ်အုပ်စုကအင်တာနက်ဖြတ်တောက်ထားတဲ့ဒေသတွေကိုအဓိကပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေအများဆုံးလှုပ်ဆောင်နေတယ်လို့မြန်မာ Internet Project MIP ရဲ့နောက်ဆုံးထုတ်အစီရင်ခံစာမှာဖော်ပြထားပါတယ်။ MIP က2026ခုနှစ်ဧပြီလကနေဇွန်လအထိ3လတာကာလအတွင်းမှာစုဆောင်းထားတဲ့အချက်အလက်တွေအရမြန်မာနိုင်ငံတော်ဝန်လေကြောင်းတိုက်ခိုက်မှုဖြစ်စဉ်920ကြိမ်ရှိခဲ့ပါတယ်။အဲဒီတွေက910ကြိမ်မှာအင်တာနက်ဖြတ်တောက်ခံထားတဲ့ဒေသတွေမှာဖြစ်ပွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒေသလိုက်ကြည့်မယ်ဆိုရင်ချင်းပြည်နယ်မှာလေကြောင်းတိုက်ခိုက်မှု122ကြိမ်နဲ့အများဆုံးဖြစ်ခဲ့ပြီးစကိုင်းတိုင်းမှာ100ကြိမ်ရခိုင်ပြည်နယ်မှာ68ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲဒီဒေသ3ခုထဲမှာတင်လေကြောင်းတိုက်ခိုက်မှုအလုံးရဲ့62%ဖြစ်ပွားခဲ့တာကိုအစီရင်ခံစာကဖော်ပြထားပါတယ်။3လအတွင်းလေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သားအနည်းဆုံး314ယောက်သေဆုံးခဲ့ရပြီးအဲဒီသေဆုံးမှုတွေရဲ့95%ကအင်တာနက်ဖြတ်တောက်ခံထားရတဲ့ဒေသတွေမှာဖြစ်ခဲ့တယ်လို့ MIP ကဆိုပါတယ်။သေဆုံးသူတွေထဲမှာအမျိုးသမီး58ယောက်၊တက်ကြီးရွယ်အို15ယောက်နဲ့ကလေး41ယောက်ပါဝင်နေတယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။ဒီအချက်လက်တွေကိုကြည့်မယ်ဆိုရင်ဆက်သွယ်ရေးပြတ်တောက်နေတဲ့ဒေသတွေမှာသတင်းချက်လက်ရရှိဖို့ခက်ခဲတာတတိပေးချက်တွေအချိန်မီမရတာတွေကြောင့်လေကြောင်းတိုက်ခိုက်မှုအတွင်းထိခိုက်သေးဆုံးနိုင်ခြေပုံမှန်မြင့်မားနေတယ်လို့ MIP ကသုံးသပ်ထားပါတယ်။အဆောက်အအုံပျက်စီးမှုတွေကိုကြည့်မယ်ဆိုရင်လည်းလေကြောင်းတိုက်ခိုက်မှု920ကြိမ်အတွင်းဖုံးတော်ကြီးကျောင်းတွေပါဝင်ဘာသာရေးဆောက်22ခုစာသင်ကျောင်း18ကျောင်းဆေးရုံနဲ့ဆေးကန်း9ခုစစ်ပေးရှောင်စခန်း5ခုနဲ့တရားဒဇင်းပျက်စီးခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါရရှင်။ပဲခူးတိုင်းဘက်မှာတော့ပဲခူးတိုင်းပောက်ခေါင်းမြို့နယ်မှာရှိတဲ့ချင်းလယ်စစ်တပ်ဂိတ်စခန်းကိုရှော့တိုက်တုံးတွေနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သား2ဦးသေဆုံးပြီးစခန်းတွေကဘားတိုက်တဲတလုံးမီးလောင်ပျက်စီးခဲ့တယ်လို့ပြည်ခိုင်ပကဖစေးတာဝန်ခံရဲဘော်စာနေတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဇူလိုင်လ14ရက်နေ့မနက်4နာရီခန့်မှာဗျူဟာ21ကိုကဲမှုအောက်မှာရှိတဲ့ပြည်ခိုင်ပကဖအထူးတိုက်ခိုက်ရေးတပ်ဖွဲ့ပောက်ခေါင်းမြို့နယ်ပကဖအဖွဲ့နဲ့ပြည်ခိုင်တရင်တရင်ရုံအဖွဲ့တို့ပူးပေါင်းပြီးအဲ့ဒီချင်းလယ်ဂိတ်စခန်းကိုရှော့လိုက်တုံး၄လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီလိုပစ်ခတ်တိုက်ခိုက်မှုကြောင့်စစ်သား2ဦးထပ်မံသေဆုံးနိုင်ပြီးအများပြားထိခိုက်ဒဏ်ရာရရှိခဲ့တဲ့ပြင်စခန်းတွေကဘားတိုက်တဲတလုံးနဲ့မီးလောင်ပျက်စီးခဲ့ပါတယ်။တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာတော့ဂျမ်ဖတ်စစ်တပ်ဘက်ကလက်နက်ကြီးလက်နက်ငယ်တွေဒရုန်းတွေအသုံးပြုပြီးပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့လည်းတော်လိုင်းပူပေါင်းတပ်ဖွဲ့ဝင်တွေကတော့ထိခိုက်မရှိဘဲဘေးကင်းစွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်ဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်တပ်ကတိုက်လေယာဉ်တွေနဲ့ဘုံကျဲတိုက်ခိုက်မှုတွေစက်တိုက်လှုပ်ဆောင်နေပြီးစကိုင်းတိုင်းဟုံးမလင်းမြို့နယ်နဲ့ကချင်ပြည်နယ်အင်းတော်ကြီးဒေသတွေမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသရင်းသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဇူလိုင်လ14ရက်နေ့မှာဖားကန့်မြို့နယ်မြောက်ဘက်မှာရှိတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်မဟာကိုတရင်6နယ်မြေတဲကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်တပ်ကဂျက်ဖိုက်တာ4စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။အဲဒီလေကြောင်းတိုက်ခိုက်မှုမှာမန္တလေးတတအူးလေတပ်ကနေတက်လာတဲ့ဂျက်တိုက်လေ2စီးနဲ့စကိုင်းတိုင်းဟုံးမလင်းလေတပ်စခန်းကနေတက်လာတဲ့ဂျက်တိုက်လေ2စီးစုစုပေါင်း4စီးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။
ဒါအပြင်ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ညနေပိုင်းကလည်းတဒအုပ်လက်တက်ကနေတက်လာတဲ့ချက်တိုက်လေနစီက KIA တပ်ရင်း6ဘက်ကိုဘုံကျဲတိုက်ခိုက်ခဲ့ပြီးတပတ်အတွင်းဖားကန့်နယ်မြေကိုစစ်တပ်ကတိုက်လေရင်စုစုပေါင်း6စီးအထိအသုံးပြုကဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စကိုင်းတိုင်းဟုံးမလေးဘက်ချမ်းမှာရှိတဲ့ KIA တပ်မကိုတပ်ရင်း31လှုပ်ရှားနယ်မြေဖြစ်တဲ့ရေပေါ်မီကျေးရွာနဲ့စုံတွဲကျေးရွာကြားမှာလည်းစစ်တပ်နဲ့ SNA ပူးပေါင်းတပ်တွေကထိုးစစ်ဆင်လာတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပါတယ်။စေစင်းရွာတစ်ဖက်ကဟုံးမလေးမြို့နယ်ရေပေါ်မီရွာနဲ့စုံတွဲရွာကြားမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကရက်ရှည်ကြာမြင့်နေပြီးတိုက်ပွဲအတွင်းစစ်တပ်နဲ့ SNA ပူးပေါင်းတပ်ဖွဲ့ဝင်တွေဘက်ကအထူးကအကြဆုံးများပြားတယ်လို့သိရပါတယ်။အခုလိုပဲကချင်ပြည်နယ်အင်းတော်ကြီးဒေသမှာရှိတဲ့ KIA တပ်မကိုတပ်ရင်း26လှုပ်ရှားရာလုံးတုံရွာတဝိုက်မှာလည်းစစ်တပ်နဲ့ SNA အဖွဲ့တွေကစစ်ကြောင်းထိုးစစ်ဖော်ဆောင်လာတာကြောင့်နှစ်ဖက်တိုက်ပွဲတွေကတောက်လျှောက်ဖြစ်ပွားနေပြီးစစ်တပ်ရဲ့ drone တစ်စီးလည်းသိမ်းဆည်းရရှိထားတယ်လို့သိရပါတယ်။လက်ရှိမှာအဲ့ဒီကချင်ပြည်နယ်နဲ့စကိုင်းတိုင်းဆက်နေမြေတွေထဲမှာစစ်တပ်ကလေကြောင်းပစ်ကူတွေကိုအလွန်ကျွံသုံးပြုပြီးမြေပြင်စစ်ကြောင်းတွေနဲ့ဖိအားပေးထိုးစစ်ဆင်နေတာကြောင့်စစ်ရေးအခြေအနေတွေကဆက်လက်တင်းမာနေပါတယ်ရှင်။မန္တလေးတိုင်းဘက်ကသတင်းတွေကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမိုးကုတ်မြို့နောက်ပိုင်းမှာစစ်တပ်သတင်းပေးတွေရဲ့သတင်းပေးတိုင်ကြားမှုတွေကြောင့် PDF တပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေနဲ့ CDM ဝန်ထမ်းမိသားစုတွေကိုအကြမ်းဖက်စစ်တပ်ကစတိုက်ဖမ်းဆီးနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့မှာမိုးကုတ်မြို့အနောက်ပိုင်း ACD နဲ့အဝင်းရက်ကွက်အတွင်းနေထိုင်တဲ့အမျိုးသားတဦးရဲ့နေအိမ်ကိုစစ်တပ်ကဝင်ရောက်စီးနင်းပြီးအဲ့ဒီအမျိုးသားကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။ဖမ်းဆီးခံရသူရဲ့ညီဖြစ်သူက PDF တပ်ဖွဲ့ဝင်တဦးဖြစ်ပြီးသူရဲ့ဇနီးဖြစ်သူကလည်းဆီယာနာသိမ်းမှုကိုစန့်ကျင်တဲ့အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ထားတဲ့ဝန်ထမ်းတဦးဖြစ်ပါတယ်။အဲ့ဒီအမျိုးသားကိုစစ်တပ်ကဖမ်းဆီးရမှာဖမ်းဆီးရတဲ့အကြောင်းရင်းကိုပြောဆိုရှင်းလင်းတာမရှိဘဲနေအိမ်ထဲကိုဝင်ရောက်ပြီးဖမ်းဆီးခေါ်ဆောင်သွားတာလို့ဒေသခံတွေကပြောကြပါတယ်။လက်ရှိမှာမိုးကုတ်မြို့အနောက်ပိုင်းမှာတော်လိုင်းရဲဘော်တွေရဲ့မိသားစုဝင်တွေနဲ့CDM ဝန်ထမ်းမိသားစုတွေကိုစစ်တပ်သတင်းပေးတွေကသတင်းပေးတိုင်ကြားပြီးစစ်တပ်ကဇက်တိုက်ရှာဖွေဖမ်းဆီးနေရကြောင်းဒေသခံပြည်သူတွေကြားမှာလုံခြုံရေးအထူးစိုးရိမ်နေရပါတယ်။အခုလိုပဲတင်းသားအတိုင်းဘိန်းမြို့မှာလည်းအသက်60ဝန်းကျင်ရွယ်ရိုးရအယိုးကျော်ဆေးဆရာတဦးကိုအကြမ်းဖက်စစ်တပ်ကနေမှဖမ်းဆီးခေါ်ဆောင်သွားပြီး9ရက်ကြာမှတေဆုံးနေတဲ့ရေလောင်းကိုသာမိသားစုစီကိုပြန်လည်ကြည့်ရှုဖို့အကြောင်းကြားခဲ့တယ်လို့ဒေသခံပြည်သူတွေကဆိုပါတယ်။ဇူလိုင်လ3ရက်နေ့မှာဘိန်းမြို့ကန်ကောင်းရက်ကွက်မှာနေထိုင်တဲ့အသက်60ဝန်းကျင်အရွယ်ရိုးရအယိုးကျော်ဆေးဆရာဟာရှင်မိုင်ခေါ်ဦးခင်မောင်ချိုကိုစစ်တပ်ကသူ့ရဲ့နေအိမ်ကိုလာရောက်ပြီးဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။အိမ်နောက်9ရက်ကြာဇူလိုင်လ10ရက်နေ့မှာဦးခင်မောင်ချိုတေဆုံးသွားပြီဖြစ်တာကြောင့်ရိုးအလောင်းကိုလာရောက်ကြည့်ရှုဖို့ဆိုပြီးစစ်တပ်ဘက်ကမိသားစုစီကိုအကြောင်းကြားခဲ့တယ်လို့သိရပါတယ်။ဦးခင်မောင်ချိုကိုဘယ်အကြောင်းရင်းကြောင့်ဖမ်းဆီးခဲ့တယ်ဆိုတာကိုစစ်တပ်ကမိသားစုစီကိုအတိပေးရှင်းလင်းတာမရှိသလိုဖမ်းဆီးခံရပြီး9ရက်အတွင်းဘလို့သေဆုံးခဲ့တယ်ဆိုတာကိုလည်းလက်ရှိချိန်ထိမသိရှိရသေးဘူးလို့ဒေသခံတွေကဆိုကြပါတယ်။ဒါအပြင်ဦးခင်မောင်ချိုရဲ့ရုံလောင်းကိုတကြိုရမှာလည်းအစ္စလမ်ဘာသာရေးထုံးတမ်းစင်တာနဲ့ညီတကြိုခွင့်မပြုခဲ့ဘူးလို့သိရပါတယ်။ဟာရှင်မိုင်ခေါ်ဦးခင်မောင်ချိုကဘိန်းမြို့မှာရိုးရအယိုးကျော်အနှိပ်ပညာနဲ့စေကူတာပေးနေတာနှစ်ပေါင်း20နီးပါးရှိပြီဖြစ်ပြီးငွေကြေးမတတ်နိုင်တဲ့လူနာတွေကိုလည်းကူညီကုသပေးလေးရှိတဲ့ဆေးဆရာတူဖြစ်တယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်ရှင်။မန္တလေးတိုင်းဘက်ကိုပဲဆက်တရားအောင်ပါရှင်။မန္တလေးတိုင်းကျောက်ဆည်မြို့နယ်မှာအုပ်ချုပ်ရေးမှူးကပေါ်တာဆွဲဖမ်းဆီးခဲ့တဲ့စစ်မှုထမ်းတပ်သားကိုကျော်ကျော်တပ်ထဲကနေထွက်ပြေးလာတာကြောင့်ကယ်တင်ခဲ့ရတယ်လို့ကျောက်ဆည်မြို့နယ်ပါကဖတာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဇူလိုင်လ14ရက်နေ့မှာကျန်းဖက်စစ်တပ်ရဲ့မုံမှန်တင်နန်းကျောင်းကနေထွက်ပြေးလာတယ်။စစ်မှုထမ်းတပ်သားကိုကျော်ကျော်ကိုကျောက်ဆည်မြို့နယ်ပါကဖနဲ့ကျောက်ဆည်ခရိုင်အမှတ်နဲ့တရင်တို့ကကျောက်ဆည်ခရိုင်အတွင်းနယ်မြေစိုးမိုးမှုလှုပ်ဆောင်နေစဉ်ဖမ်းဆီးရမိခဲ့တာလို့သိရပါတယ်။လက်ရှိချိန်မှာသူကိုစစ်စင်းမေးမြန်းမှုတွေလှုပ်ဆောင်နေပြီးနှွေးထွေးစွာကြိုဆိုခဲ့ကဆက်လက်ပြီးတော့ကျန်းဖက်စစ်တပ်ထဲရောက်ရှိနေတဲ့စစ်မှုထမ်းတပ်သားအသစ်တွေကိုလည်းဆက်လက်လက်ခံကြိုဆိုသွားမယ်လို့ဆိုပါတယ်။စစ်မှုထမ်းတပ်သားအသစ်ကိုကျော်ကျော်ကစစ်တပ်အတွင်းနေထိုင်ခဲ့စဉ်ကအကြမ်းဖက်စစ်သားတွေရဲ့ရိုက်နှက်တာတွေစစ်တင်တဲ့ပို့ဆောင်စဉ်မလာရောက်ရင်ဝိုင်းဝန်းရိုက်နှက်တာတွေကိုခံခဲ့ရတယ်လို့သိရပါတယ်။ဒါအပြင်လက်နက်ကင်ဆောင်ခွင့်လည်းမပေးဘဲနေမကောင်းရင်လည်းခွင့်တိုင်ကြားလို့မရဘူးလို့ဝန်ခံထွက်ဆိုထားတယ်လို့သိရပါတယ်။
ပြည်သူ့ပန်းနိုင်ဖွဲ့ကောက်ယူထားတဲ့မှတ်တမ်းတွေအရ2025ခုနှစ်ဇန်နဝါရီလကနေ2026ခုနှစ်ဇူလိုင်လပထမပတ်အထိအလင်းဝင်ပူပေါင်းတဲ့လက်နက်ချစစ်တုံးမှန်းစုစုပေါင်း3900ရောက်ထိရှိပြီလို့သိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အမေရိကန်တပ်ဖွဲ့တွေကအင်္ဂါနေ့ဇူလိုင်လ14ရက်နေ့မှာအီရန်ကို၄ရက်ဆက်တိုက်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးအီရန်နိုင်ငံရဲ့စစ်ကမ်းတွေကိုသင်္ဘောတွေဝင်ထွက်သွားလာလို့မရအောင်ရေတပ်နဲ့ပိတ်ဆို့မှုတွေကိုပြန်ဆလိုက်ပါတယ်။အမေရိကန်ဗိုလ်စစ်ဌာနချုပ်ကတော့အခုနောက်ဆုံးတိုက်ခိုက်မှုတွေကဟော်မုတ်စစ်လက်ကြားမှာကုန်တင်သင်္ဘောတွေကိုတိုက်ခိုက်ဖို့အီရန်ကအသုံးပြုနေတဲ့စစ်ရေးစွမ်းရည်တွေကိုရှော့ချဖျက်ဆီးဖို့ရည်ရွယ်တာလို့ပြောပါတယ်။အီရန်ဆိုရပိုင်းမီဒီယာတွေရဲ့ဖော်ပြချက်အရပင်လယ်ကွေ့ကမ်းရိုးတန်းကဘန်ဒါဘတ်စိတ်ကမ်းမြို့အနီးဟော်မုတ်စီလက်ချာနာကကပ်ကျွန်းနဲ့တခြားဒေသတွေမှာပောက်ကွဲမှုတွေဖြစ်ပွားခဲ့ပါတယ်။အမေရိကန်ရေတပ်ပိတ်ဆို့မှုက GMT စံတော်ချိန်ည8:00နာရီမှာစတင်အသက်ဝင်ခဲ့ပြီးအမေရိကန်ရဲ့တိုက်ခိုက်မှုတွေစတင်ပြီးတနာရီကြာမှာပိတ်ဆို့မှုစတင်ခဲ့တာပါ။အီရန်စစ်မြေရရှိတဦးကတော့အမေရိကန်ရေတပ်ပိတ်ဆို့မှုပြန်ဆတာကငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နိုင်မှုတိုက်ပွဲတွေခဏရပ်ထားမယ်ဆိုပြီးဝါရှင်တန်နဲ့ရရှိထားတဲ့သဘောတူညီချက်ကိုလက်တွေ့မှာဖျက်ဆီးလိုက်တာပဲလို့ဆိုပါတယ်။လက်ရှိရှေ့လယ်ပိုင်းဒေသတဝင်းမှာအမေရိကန်ရေတပ်စစ်သင်္ဘောအစီး20ကျော်နဲ့စစ်လေယာဉ်ရာနဲ့ချီဖြန့်ကျက်ထားတယ်လို့စံကုန်းကဆိုပါတယ်။အမေရိကန်တပ်ဖွဲ့တွေကစစ်ရေးအခြေအနေကိုအမြဲစောင့်ကြည့်နေပြီးတိုက်ခိုက်ဖို့အဆင်သင့်ရှိနေတယ်လို့လည်းဆိုပါတယ်။အီရန်ဘက်ကတော့အမေရိကန်ရဲ့စောဝိုင်းတိုက်ခိုက်မှုတွေမှာကပ်ကျွန်းကိုပြစ်မှတ်ထားခဲ့တယ်လို့ပြောပါတယ်။ဒါအပြင်အီရန်ရဲ့တခုတည်းသောရပ်ဖက်နျူကလ িয়ার ဓာတ်အားပေးစက်ရုံရှိတယ်။ဘူရှာဒေသကနေရာ၄ခုနဲ့အီရန်ကူဝိတ်နယ်စပ်နီကအီရန်နယ်မြေတစ်ခုကိုလည်းအမေရိကန်တပ်ကတိုက်ခိုက်ခဲ့တယ်လို့ဒေသအာဏာပိုင်တွေကဆိုကြပါတယ်။တစ်ဖက်မှာအီရန်ကလည်းဟော်မုတ်စီလက်ကြားတွင်သင်္ဘော2စီးကိုတိုက်ခိုက်ခဲ့ပြီးသင်္ဘောမှုရန်2ဦးသေဆုံးခဲ့တယ်လို့နိုင်ငံတကာရေကြောင်းအဖွဲ့ IMO ကဆိုပါတယ်။နော်ဝေပါရေနံတင်သင်္ဘောတစ်စီးလည်းအင်္ဂါနေ့မနက်အစောပိုင်းမှာအိုမန်ကမ်းလွန်မှာအမည်မသိပစ္စည်းတစ်ခုကြောင့်ပောက်ကွဲမှုဖြစ်ပြီးထိခိုက်ခဲ့ပါတယ်။ကူဝိတ်ကလည်းအီရန်ရဲ့ဒုံးကျည်နဲ့ဒရုန်းတိုက်ခိုက်မှုအတွင်းသူတို့ရဲ့ရေတပ်သင်္ဘောတစ်စီးထိမှန်ခဲ့ပြီးသင်္ဘောမှုထမ်း၄ဦးထံရခဲ့တယ်လို့ဆိုပါတယ်။ထရန်ကတော့မုံကြီးလက်ကြားကိုဖျက်ဆီးနေတဲ့သင်္ဘောတွေစီကနေ20%အခါချင်းငွေကောက်ခံမဲ့အစီအစဉ်အစားပင်လယ်ကွေ့နိုင်ငံတွေနဲ့ကုန်သွယ်ရေးယင်းနှိမ့်မြုပ်နှံမှုသဘောတူညီချက်တွေလုပ်သွားမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့သတင်းဘက်ကနေစပြီးအမေရိကန်ရဲ့တိုက်ခိုက်မှုတွေကြောင့်အီရန်နိုင်ငံအတွင်းလူအနည်းဆုံး28ယောက်သေဆုံးခဲ့တယ်လို့အီရန်မီဒီယာတွေနဲ့တရားဝင်ထုတ်ပြန်ချက်တွေကိုအခြေခံတွက်ချက်ထားတဲ့ AFP စာရင်းရသိရပါတယ်။အခုနောက်ဆုံးအမေရိကန်ရဲ့၄ရက်ဆက်တိုက်တိုက်ခိုက်မှုနဲ့အီရန်စစ်ကမ်းတွေကိုရေတပ်ပိတ်ဆို့မှုပြန်ဆလိုက်တာကြောင့်ပြီးခဲ့တဲ့လကရရှိထားတဲ့ပြည်ခတ်ရစဲရေးနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ကြိုးပမ်းမှုတွေဟာပြည့်ပြည့်သွားနိုင်တဲ့အခြေအနေပုံမမြင့်တက်လာနေပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ဂါဇာမြောက်ပိုင်းကရဲစခန်းတစ်ခုကိုအစ္စရေးကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသမီးရဲရရှိတဦးအပါအဝင်လူရှေ့ဦးသေဆုံးခဲ့တယ်လို့ဂါဇာတာဝန်ရှိသူတွေကပြောပါတယ်။ဇူလိုင်လ14ရက်နေ့မှာဂါဇာမြောက်ပိုင်းဂျာဘာလီယာပါလက်စတိုင်းဒုက္ခသည်စခန်းအနောက်ဘက်ပိုင်းကရဲစခန်းတစ်ခုကိုအစ္စရေးကလေကြောင်းတိုက်ခိုက်ခဲ့တာပါ။တိုက်ခိုက်မှုအပြီးသေဆုံးသူ10ဦးရဲ့ရော်လောင်းတွေကိုဂါဇာစီးတီးကအယ်ရှီဖာဆေးရုံကိုပို့ဆောင်ခဲ့တယ်လို့ဂါဇာရပ်ဖက်ကကွေးဖွဲ့ကဆိုပါတယ်။အယ်ရှီဖာဆေးရုံကလည်းရော်လောင်း10လောင်းလက်ခံရရှိခဲ့တယ်လို့အတည်ပြုထားပါတယ်။ဂါဇာရဲတပ်ဖွဲ့ကိုထိန်းချုပ်ထားတဲ့ဟာမတ်စ်အဖွဲ့ကတော့ဒီလေကြောင်းတိုက်ခိုက်မှုတွင်ရဲစခန်းမှုလည်းသေဆုံးခဲ့တယ်လို့ဆိုပါတယ်။ဟာမတ်စ်ကအစ္စရေးရဲ့တိုက်ခိုက်မှုကိုလည်းပြစ်တင်ရှုံချထားပါတယ်။အစ္စရေးစစ်တပ်ကတော့ရဲစခန်းကိုတိုက်ခိုက်ခဲ့တာမှန်ကန်တယ်လို့အတည်ပြုပြီးသေဆုံးသူတွေက4ဦးဟာဟာမတ်စ်အဖွဲ့ဝင်တွေဖြစ်တယ်လို့ဆိုပါတယ်။အစ္စရေးစစ်တပ်ရဲ့ပြောဆိုချက်အရအဲ့ဒီလူတွေကပြီးခဲ့တဲ့လအနည်းငယ်အတွင်းအကြမ်းဖက်တိုက်ခိုက်မှုတွေစီစဉ်ပြီးလှုပ်ဆောင်မှုစုဝေးနေကြတာကြောင့်ချိန်ချောက်မှုကိုဖယ်ရှားဖို့တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဒါပေမဲ့သေဆုံးသူကျန်4ဦးနဲ့ပတ်သက်ပြီးတော့သေစိတ်ရှင်းပြတာမရှိပါဘူး။ဂါဇာမှာပြစ်ခတ်ရစဲရေးသဘောတူညီချက်ရှိနေသေးပေမဲ့အကြမ်းဖက်တိုက်ခိုက်မှုတွေကတော့ဆက်ဖြစ်နေပါတယ်။ဂါဇာကျန်းမာရေးဝန်ကြီးဌာနရဲ့စာရင်းအရပြစ်ခတ်ရစဲရေးစတင်အသက်ဝင်ခဲ့ချိန်ကနေအခုအချိန်ထိပါလက်စတိုင်းပြည်သူအနည်းဆုံး1110ယောက်သေဆုံးခဲ့ပါတယ်။ဂါဇာကျန်းမာရေးဝန်ကြီးဌာနရဲ့သေဆုံးသူစာရင်းတွေကိုကုလသမဂ္ဂကယုံကြည်စိတ်ချရတဲ့ချက်လက်တွေဖြစ်သတ်မှတ်ထားပါတယ်။အစ္စရေးစစ်တပ်ဘက်ကတော့လာဒုကာလအတွင်းဂါဇာမှာအစ္စရေးစစ်သား9ဦးနဲ့ရပ်ဖက်ကန်ထရိုက်ဝန်ထမ်းတို့သေဆုံးခဲ့တယ်လို့ပြောထားပါတယ်ရှင်။ဆက်လက်ပြပြပေးမှာကတော့
ပြည်ထောင်စုရကအသက်16နှစ်နဲ့19နှစ်အရွယ်လူငယ်တွေအတွက်လူမှုကွန်ရက် application တွေကိုညသကောင်12နာရီကနေမနက်6နာရီထိပုံမှန်အနေနဲ့အသုံးပြုလို့မရအောင်ပိတ်ထားမဲ့စနစ်တစ်ခုစတင်ဖို့စီစဉ်နေပါတယ်။ဒီအစီအစဉ်ကအသက်16နှစ်အောက်ကလေးတွေလူမှုကွန်ရက်သုံးစွဲခွင့်ကိုကြည်ကြဲပြန့်ပြန့်တားမြစ်မဲ့ပြည်ထောင်စုရရဲ့အစီအစဉ်နဲ့အတူအသက်ပိုကြီးတဲ့ဆယ်ကျော်သက်တွေအတွက်ပါကန့်သက်ချက်အသစ်တွေထပ်တိုးလိုက်တာဖြစ်ပါတယ်။အသက်16နှစ်နဲ့18နှစ်အရွယ်လူငယ်တွေရဲ့ social media application တွေမှာည12နာရီကနေမနက်6နာရီအထိအသုံးပြုခွင့်ကိုအလိုအလျောက်ပိတ်ထားမှာဖြစ်ပါတယ်။ဒါပေမဲ့အသုံးပြုသူကိုယ်တိုင် default setting ကိုပြန်ပြောင်းမယ်ဆိုရင်တော့ဆက်သုံးလို့ရနိုင်မှာပါ။ဒါအပြင်လူမှုကွန်ရက်ပေါ်မှာအချိန်ကြာဆက်ကြည့်နေအောင်ဆွဲဆောင်ထားတဲ့လှုပ်ဆောင်ချက်တွေကိုလည်းပုံမှန်အနေနဲ့ပိတ်ထားမှာဖြစ်ပါတယ်။ဥပမာဗီဒီယိုတစ်ခုပြီးတာနဲ့နောက်ဗီဒီယိုတစ်ခုကအလိုအလျောက်ဆက်ဖွင့်ပေးတဲ့ auto play လို့စနစ်တွေကို default အနေနဲ့ပိတ်ထားမှာပါ။ပြည်ထောင်စုရကတော့အသက်16နှစ်ပြည့်တာနဲ့လူမှုကွန်ရက်ကိုရုတ်တရက်အကန့်အသတ်မရှိအသုံးပြုခွင့်ရသွားတာမျိုးမဖြစ်ရစေဖို့အတွက်ဒီအစီအစဉ်ကိုလှုပ်ဆောင်တာလို့ဆိုပါတယ်။ညာနာအထိဖုန်းနဲ့လူမှုကွန်ရက်တွေကိုစက်တိုက်ကြည့်နေတာကြောင့်ဖြစ်လာနိုင်တဲ့ဆိုးကျိုးတွေကနေလူငယ်တွေကိုကာကွယ်ပေးချင်တာဖြစ်ပါတယ်။ဒါအပြင်ကလေးငယ်တွေရဲ့စိတ်ပိုင်းဆိုင်ရာနဲ့ကိုယ်ခန္ဓာကျန်းမာရေးပေါ်လူမှုကွန်ရက်အသုံးပြုမှုကြောင့်ထိခိုက်နိုင်တဲ့အန္တရာယ်တွေနဲ့ပတ်သက်ပြီးကမ္ဘာတဝန်းကမိဘတွေနဲ့မူဝါဒချမှတ်သူတွေကြားမှာစိုးရိမ်မှုတွေမြင့်တက်လာချိန်မှာပဲပြည်ထောင်ရဲ့အခုအစီအစဉ်ကထွက်ပေါ်လာတာပါ။အင်္ဂါနေ့မှာထုတ်ပြန်ခဲ့တဲ့လေ့လာမှုတစ်ခုအရလူမှုကွန်ရက်သုံးစွဲမှုကိုကန့်သတ်လိုက်တဲ့အခါလူငယ်တွေရဲ့အိပ်စက်မှုအာရုံစူးစိုက်နိုင်မှုနဲ့စိတ်ချမ်းသာမှုတွေပိုကောင်းလာတာကိုတွေ့ရှိခဲ့ပါတယ်။အထူးသဖြင့်ညပိုင်း social media သုံးစွဲမှုကိုပိတ်ထားတဲ့စနစ်ကမိသားစုတွေအတွက်လိုက်နာဖို့အလွယ်ဆုံးဖြစ်ပြီးအိပ်စက်မှုပေါ်လည်းအကောင်းဆုံးနဲ့အသိဉာဏ်ဆုံးအကျိုးသက်ရောက်မှုရှိခဲ့တယ်လို့ဆိုပါတယ်။လူမှုကွန်ရက်ကန့်သတ်ဆိုင်ရာပထမဆုံးစီးမင်းတွေကို2026ခုနှစ်ကုန်ပိုင်းမှာပြည်ထောင်ပါလီမန်စီကိုတင်သွင်းသွားမှာဖြစ်ပြီး2029ခုနှစ်နွေဦးရာသီမှာစတင်အသက်ဝင်လာဖို့မျှော်မှန်းထားပါရရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ပြည်ထောင်စုရကလန်ဒန်မြို့မှာတရုတ်နိုင်ငံရဲ့အကြီးစားတန်ရုံးအသစ်ဆောက်လုပ်ခွင့်ပြုထားတဲ့ဆုံးဖြတ်ချက်ကိုဒေသခံပြည်သူတစုကတရားရုံးမှာဆင့်ခေါ်လိုက်ပါတယ်။ဒေသခံတွေကတန်ရုံးအသစ်ကြောင့်ဆန္ဒပြပွဲကိုကန့်သတ်လာနိုင်တဲ့အန္တရာယ်နဲ့တရုတ်ဆိုရကိုစက်နေသူတွေကိုစောင့်ကြည့်ချင်းချောက်ဖို့အသုံးချလာနိုင်တဲ့အခြေအနေတွေကိုပြည်ထောင်အာဏာပိုင်တွေတေချာထည့်သွင်းမစင်စားခဲ့ဘူးလို့ပြောပါတယ်။တရုတ်နိုင်ငံကလန်ဒန်မြို့စင်နီးမှာရှိတဲ့နှစ်ပေါင်း200သက်တမ်းရှိတဲ့ Ryan Micro နေရာမှာတန်ရုံးအကြီးစားအသစ်တည်ဆောက်ဖို့စီစဉ်ထားတာပါ။ဒီစီမံကိန်းကိုပြီးခဲ့တဲ့ဇန်နဝါရီလမှာပြည်ထောင်စုရကခွင့်ပြုပေးခဲ့ပါတယ်။ခွင့်ပြုချက်ပေးပြီးမကြာခင်မှာပဲပြည်ထောင်ဝန်ကြီးချုပ်ကီယာစတာမာကတရုတ်နိုင်ငံကိုတွားရောက်ခဲ့ပါတယ်။ဒါ2018ခုနှစ်နောက်ပိုင်းပြည်ထောင်ကောင်းဆောင်တဦးရဲ့ပထမအဆုံးတရုတ်နိုင်ငံခီးစဉ်လည်းဖြစ်ပါတယ်။ပြည်ထောင်စုရကတော့ပေကျင်းနဲ့ဆက်ဆံရေးပိုကောင်းလာစေဖို့ရည်ရွယ်ပြီးတန်ရုံဆောက်လုပ်ခွင့်ကိုပေးခဲ့တာပါ။ဒါပေမဲ့ပြည်ထောင်နဲ့အမေရိကန်နိုင်ငံရေးသမားတချို့ကတော့ဒီတန်ရုံကတရုတ်ရဲ့တရှိုလုပ်ငန်းတွေအတွက်အခြေစိုက်စကန်တစ်ခုဖြစ်လာနိုင်တယ်လို့သတိပေးထားပါတယ်။ပြည်ထောင်ထောင်လိုင်းရေးဖွဲ့တွေကတော့ဖြစ်လာနိုင်တဲ့လုံခြုံရေးချင်းချောင်းမှုတွေကိုထိန်းချုပ်နိုင်တယ်လို့ပြောထားပါတယ်။ဒါပေမဲ့ဒေသခံတွေကဒီအမြင်ကိုလက်မခံကြပါဘူး။တန်ရုံးတဲ့အနီးမှာဆန္ဒပြပွဲတွေကျင်းပခွင့်ပိုပြီးကန့်သတ်ခံရနိုင်တယ်လို့တရုတ်ဆိုရကိုစက်ကျင်တဲ့တရုတ်နိုင်ငံသားတွေနဲ့အတိုက်ခံတွေကိုစောင့်ကြည့်ပြီးချင်းချောက်ဖို့အတွက်တန်ရုံးကိုအသုံးပြုလာနိုင်တယ်ဆိုပြီးတော့စိုးရိမ်နေကြပါတယ်။ဒီအမှုကို Ryan Micro Residents Association RMCR ကလန်ဒန်တရားရုံးချုပ်မှာတင်သွင်းထားတာပါ။အဖွဲ့က Ryan Micro တွင်နဲ့အနီးတစ်ဝိုက်မှာနေထိုင်တဲ့မိသားစုတွေနဲ့စီးပွားရေးလုပ်ငန်းတွေကိုကိုစားပြုထားပါတယ်။ RMCR ရဲ့ရှင်းနေတွေကအစိုးရဝန်ကြီးတွေအနေနဲ့ဒီနေရာကိုနိုင်ငံနယ်နိမိတ်ကျော်လွန်ပြီးအတိုက်ခံတွေကိုဖိနှိပ်တဲ့ transnational repression လုပ်ငန်းတွေအတွက်အဓိကအခြေစိုက်စကန်တစ်ခုဖြစ်မလာအောင်ကြိုတင်တားဆီးတင်တယ်လို့တရားရုံးချုပ်ကဆိုပါတယ်။တစ်ဖက်မှာတော့ပြည်ထောင်အင်အားဝန်ကြီး Steve Reed ကိုစားပြုတဲ့ရှင်းနေတွေက RMCR ကတန်ရုံဆောက်လုပ်ခွင့်ဆုံးဖြတ်ချိန်မှာထည့်သွင်းစဉ်းစားပြီးသားကိစ္စတွေကိုပြန်လည်တင်ပြနေရတာဖြစ်တယ်လို့တုံ့ပြန်ထားပါတယ်။အခုမှုကတရုတ်သရှိုလုပ်ငန်းတွေနဲ့ပတ်သက်ပြီးပြည်ထောင်မှာစိုးရိမ်မှုတွေမြင့်တက်နေချိန်ထွက်ပေါ်လာခဲ့တာပါ။ပြီးခဲ့တဲ့မေလမှာတရုတ်ပြည်ထောင်နိုင်ငံသားနှမျိုးခံထားသူ2ဦးကဟောင်ကောင်တိုက်ခန်းတွေကိုသရှိုလုပ်ခဲ့မှုနဲ့အပြစ်ရှိကြောင်းဆုံးဖြတ်ခံခဲ့ရပြီးပြီးခဲ့တဲ့လမှာထောင်ဒဏ်ချမှတ်ခံခဲ့ရပါတယ်။လန်ဒန်မှာရှိတဲ့တရုတ်တန်ရုံကတော့သရှိုလုပ်ငန်းတွေနဲ့ပတ်သက်တဲ့ဆွဆွဲချက်တွေကိုအပြင်းထန်ညှင်းဆိုထားပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့ရပါကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ရှားပါ